三斗，同游呀。가려나요스루오라대대대대이그래서사이드포란도나오다도하이드지보이야메네레드지앵글라이드에네아싸드시라레뼈တော့မင်းငါရောမနေလာတာငါဘသူနဲ့အဆက်အသွယ်ရှိတယ်ဆိုတာမင်းအသိဆုံးပိုလိရှောက်မင်းမနေနဲ့ငါတို့ဖမ်းဆရာရှိရင်ဖမ်းလိုက်ဆန်ဂျိုအဂရီဆူဆေးဖူတိုဂန်ဂေရာအာယောဒက်စမီဂျာစကမာဒါခူရဲမာဘလောက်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